ကျွန်တော်ရဲ့ပြင်းကြီးမှုဟာထိုင်းနိုင်ငံရဲ့တမိုင်းဝင်မျိုးတစ်မျိုးစီကိုရောက်ဖြစ်အောင်တွန်းပို့လိုက်ပါပြီဒီမှာနေရင်ထိုင်ရင်ပြင်းလာတာနဲ့ရုတ်တရက်9မိနစ်ပဲအမြန်ထပြင်ဆင်ပြီးအတင်းပြေးလာလိုက်တာအသွားပြန်ဘန်90တဲ့နဲ့တနာရီအတွင်းနှက်ခွန်ပထုံမျိုးကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်မင်္ဂလာပါကျွန်တော်အခုနှက်ခွန်ပထုံမျိုးကိုရောက်နေပါပြီကျွန်တော်ဒီမနက်ပေါ့နော်ဒီမနက်မဟုတ်ဒီနေ့လဲကျွန်တော်အိမ်မှာ ACC ဖုန်းကြည့်ပြီးတော့နားနေရနေပြီးတော့ကျွန်တော်ပြင်းတဲ့တနေရာသွားချင်တယ်ဆိုပြီးတော့9မိနစ်နဲ့အမြန်ရေချိုးပြီးတော့မှဆိုင်ကယ်စီးပြီးတော့ဘူဒါကိုတခါရဲတန်းသွားလိုက်တာတနာရီ7မိနစ်မှာစီးလာတာခု2နာရီနဲ့18မိနစ်18မိနစ်လောက်မှာခုနှခွန်ပထုံမျိုးကိုရောက်ပါပြီခင်ဗျာကျွန်တော်နေ့လည်စာဘာစားရမလဲကျွန်တော်လိုက်ရှာကြည့်တော့ We spent years in training, fighting battles uphill. When care is heavy and getting heavier still. If you need or want me, ကျွန်တော်ဒီဆိုင်မှာစားလိုက်1ที่ครับข้าวหมูแดงวัดเต้านี่นะอันนี้เนี่ยซะนะပြင်းလို့ဒီမျိုးကိုရောက်လာတယ်ဆိုလို့ကျွန်တော်တွေးမိစေတာလေးတခုက philosopher Byung-Chul Han ကThe Burnout Society ဆိုတဲ့သူ့ရဲ့စာအုပ်မှာဗာပြောထားလဲဆိုတော့ယဉ်ကျေးမှုဖြစ်တည်လာဖို့ဆိုတာတဲ့စိတ်နစ်ပြီးအာယုံစူးစိုက်မှုရှိတဲ့ပတ်ဝန်းကျင်မျိုးလိုအပ်တယ်တဲ့အဲ့လိုအာယုံစူးစိုက်မှုမျိုးရဖို့ဆိုတာပြင်းရည်မှုကိုတီးခံနိုင်စွမ်းရှိရမယ်ပြောချင်တာကတော့ပြင်းရင်ပြင်းတယ်မှတ်ပေါ့ဒါမှကို့ဘာပြင်းစီလဲဆိုတာသိပြီးတော့အသစ်တော့အရာတွေကိုရှာဖွေနိုင်မယ်ဖန်တီးနိုင်မယ်စဉ်းစားကြည့်ရင်ကျွန်တော်ပြင်းတာကိုတီးမခံနိုင်လို့ဒီနေရာကိုထွက်လာခဲ့တယ်လို့ဆိုနိုင်မလားဒီမျိုးရဲ့ခမ်းနားတဲ့ယဉ်ကျေးမှုတွေကိုတိဆောက်ခဲ့ကြတဲ့ရှေးရလူတွေကရောတိခံနိုင်စွမ်းရှိခဲ့ကြရဲ့လားကျွန်တော်စိတ်နစ်ပြီးစဉ်းစားရအောင်ပဲထင်ပါတယ် when I need or want you, you're never too hard to find. I know the places that you like to hide, and we'll go there side by side, you and I, our breath dancing into the night. Sometime ကျွန်တော်ဇေဒီရဲ့ရင်ပြင်တော်ပေါ်ကိုရောက်နေပါပြီခင်ဗျာဆိုတော့ကျွန်တော်ပြင်းလို့ထလာလိုက်တာဒီဖရပထုံ JD ဆိုတဲ့ဒါနခွန်ပထုံမှာရှိတဲ့ဒါထိုင်းနိုင်ငံမှာအမြင့်ဆုံးဇေဒီပေါ့နော်သူကညံတော်က120ပေရှိတယ်လို့တော့ကျွန်တော်လေ့လာရတယ်ကမ္ဘာပေါ်မှာဒါညံတော်အမြင့်ဆုံးဇေဒီတွေထဲမှာတစ်ခုအပါဝင်ပေါ့နော်အမြင့်ဆုံးကတော့ကမ္ဘာပေါ်မှာအမြင့်ဆုံးကတော့ဒါမြန်မာနိုင်ငံကပဲခူးရွှေမော်တော်လို့တော့ကျွန်တော်လေ့လာရတယ်125ပေရှိတဲ့ညံတော်อ่ะပေါ့နော်ဆိုတော့ကျွန်တော်ရင်ပြင်တော်ပေါ်ရောက်တော့ဒါတစ်ပင်ရိပ်လေးတွေရှိတယ်တစ်ပင်ရိပ်လေးတွေထိုင်ကုန်လေးလုပ်ပေးထားတယ်အဲ့ဒီမှာထိုင်ပြီးတော့လေကောင်းလေတန်းတွေခံစားပြီးတော့ပန်းနဲ့နေရလဲဒါရနေတယ်မွေးနေတယ် the atmosphere ကတော့ very nice when care is heavy and getting heavier still.
ထုံ JD ကနေပြီးတော့ထွက်လာပြီအခုကျွန်တော်ပန်းချံသွားမယ်ပေါ့နော်ပန်းချံသွားမယ်ဒီကနေမိနစ်20လောက်လမ်းလျှောက်အောင်မယ်လို့ map ထဲမှာရေးထားရပေါ့နော်ဒါမျိုးကျွန်တော်ဆိုင်ကယ်ငှားမလားလို့စဉ်းစားလိုက်တယ်ဒါပေမဲ့လမ်းလျှောက်တာပိုကောင်းတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီမျိုးအခြေအနေလဲကြည့်လို့ရတယ်เนาะโอเคဒီလမ်းကြားထဲမှာဘာရှိလဲမသိဘူးစိတ်မစားစရာလူနေကျွန်တော်သွားတော့ပါသွားချလိုက်ลูกครับแล้วก็น้ำเต้าหู้ธรรมดาครับโอเค free dinner ဒီကြကွေး9ကြောင်းနဲ့အဲနိုခိုင်းရဒီကြကွေးတွေကမြန်မာပြည်ဟာနဲ့ပဲတိတိလေးကျွန်တော်ရမ်းကြိုက်ချောင်းတစ်ချောင်းတလေးလေးပဲချင်တယ်တောင်းအပ်ဒီစားပန်းချံရောက်ရှိဝါလေ့ကျင့်ခန်းလာလုပ်တဲ့သူတွေကားနဲ့လာကြတယ်အပြေးနေကြတယ်ဘက်ကနေပြီးတော့ဒီလိုပြောဒီဘက်လာကြကျွန်တော်လမ်းမလျှောက်နိုင်တော့အရင်အဲ့လိုလက်ရှိနေဆိုတော့အဆင်မပြေဘူးကျွန်တော်တယောက်တည်းဒီမှာထူးဆန်းနေတာအများကြီးကပြေးလမ်းပေါ်ကနေပြီးတော့ရှောက်ပြီးတော့ဒါ jogging လုပ်တယ်ပြေးရပေါ့နော်ကျွန်တော်ဒီညကင်းပေါ်ကနေပြီးတော့လမ်းလျှောက်သွားနေပါလို့လဲဆိုတော့ပြီးတော့လေသူတို့ဒီမှာလာပြေးရတဲ့သူတွေကလက်ရဘက်ကိုပေါ့နော်လက်ရဘက်ကိုဦးတည်ပြီးတော့ပြေးတာကျွန်တော်တယောက်တည်းဟိုမှာကြည့်လက်ရဘက်ကိုသွားလိုက်ကျွန်တော်တယောက်တည်းလက်ဝဲဘက်ကနေပြီးတော့သူများနဲ့ပြောင်းပြန်လမ်းလျှောက်လာနေအဲကြောင့်မို့သူများအနောက်ရှက်ဖြစ်မှာဆိုလို့ပြည်လမ်းပေါ်နေအောင်မလျှောက်အပြန်ရထားက8နာရီခွဲမှဆိုတော့ Central နဲ့ Convert ထုံမို့သွားပြီးတော့အေးသွားခံလိုက်ပါအောင်မယ်မြေပုံလမ်းညွန်တဲ့အတိုင်းသွားလိုက်တာကြောင်ကြိုကြောင်ကြားတွေရောကျွန်တော်ရောက်ဖြစ်မှာတော့မဟုတ်တဲ့နေရာတွေကိုစူးစမ်းလေ့လာခွင့်ရခဲ့ပါတယ်